အားလုံးပဲမင်္ဂလာပါရှင်။စာရေးဆရာမမဝင်းမြင့်ရဲ့ဟောခဲ့ပါအောင်ဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးလိုက်ပါရရှင်။တတော်80ကျော်နေပြီဖြစ်တော်လဲအတန်ကတက်ကြီးရွယ်ဦးတန်မပေါ်ပဲနုပြိုကြည်လင်းတဲ့အတန်တော်ပါရှင်။ရွှေကျင်ခိုင်းဝင်ဆရာတော်ဘုရားကြီးဦးပညာဝင်သားအားကြည်ညိုသူဒါယကာဒါယကာမာများအထူးများပြားလာရဲဆရာတော်ဘုရားကြီးကအတန်သာလျင်နုပြိုကြည်လင်သည်မဟုတ်သည်တတ်တော်80ကျော်၍6နှစ်ဆုံးလာပြီဖြစ်တော်လဲမျက်စိကလုံးဝမှုန်ခြင်းမှိုင်းခြင်းတည်ဝေခြင်းမရှိပဲစာပေကြမ်းကန်ဖတ်ရှုမှတ်သားခြင်းလို့ကိုမပြတ်မကွက်လုပ်နေနိုင်နဲ့ထို့သောဖတ်ရှုမှတ်သားလေးလာထားတဲ့တရားစီရင်တွေကိုကျန်းတစားတစ်ပွဲဖြစ်အောင်လဲရေးတော်မူတယ်။တပည့်တွေကိုသင်ကြားပို့ချခြင်း၊ဟောပြောခြင်းစတာတွေကိုလုပ်နိုင်အောင်ကျမ်းမာရေးကလည်းအထူးကောင်းမွန်တော်မူတယ်။အသိပညာအမှတ်တညာတည်းပေသောခါမှာချုံယုံမေ့လျော့ခြင်းဖြစ်တော်မူမူပဲ။ကြီးညိုသူဒါယကာတကာမများစောက်လုံလှူထားအပ်တဲ့ဥဒရိုင်းကနှစ်ထပ်တိုက်ကြောင်းကြီးဝဲအေးစိစိတ်ငြိမ်စွာတရင်သုံးတော်မူနေသောဆရာတော်ဘုရားကြီးကလွန်ခဲ့တဲ့10နှစ်ကာလကဒါယကာတစုအားတရားဟောဆုံးမနေရကနေအမှတ်မထင်သဘောမျိုးတွေလားတရီပေးတဲ့သဘောပြုလာတော့မသိဤသို့မိကြားတော်မူခဲ့တယ်တိုက်ဟုတ်ကိုတော့ဒီကြွခဲ့စမ်းလို့အနားမှာရှိနေတဲ့ဥပစင်တစ်ပါးကိုမိကြားလိုက်တဲ့အခါဥပစင်ကတိုက်ဟုတ်ကိုတော်ကိုတွားပင်လာတယ်တပည့်တော်ရောက်ပါပြီဖေဟာတိုက်ဟုတ်ဘုန်းတော်ကြီးဟာရိုသေးစွာဥချလျှောက်ထားလိုက်တယ်စီရတော်ဘုရားကလက်ရန်ပါတဲ့ခက်မြင့်မြင့်တက်သားကလထိုင်ပေါ်မှာထိုင်နေရင်ရှေးတူရှုရှိပရင်းပေါက်ကကြောင်းပြက်ဘက်ကိုငင်းမြော်ကြည့်နေတော်မူရာကနေတိုက်အုပ်ဘုန်းတော်ကြီးရှောက်ကြားထန်ကြားတာကြောင့်မျက်နှာတော်ကိုတိုက်အုပ်ဘုန်းတော်ကြီးရှိရာကိုလှည့်လိုက်ပြီးမိကြားတော်မူရဲဟိုဟိုကြောင်းဝင်းအုံတိုင်းတော်မှာပုံထားတာထမင်းကြံဟင်းကြံတွေဟုတ်လားတိုက်အုပ်ဘုန်းတော်ကြီးကစီရတော်ညွန်ပြရာကိုကိုယ်ခက်ရွရွရက်ပြီးလှမ်းမြော်ကြည့်တယ်အရင်နာမူလနေရာမှာပြန်ထားလိုက်ပြီဟုတ်ပါရဲ့ဖေဟာတန်ကာရောလူရောခွေရောကြီးငယ်ရောစားမကုန်အောင်ဖြစ်နေလို့ပုံထားတာမဟုတ်လားဟုတ်ပါရဲ့ဖေဟာဒီနေ့ဥပုလာစောင့်သူတွေလည်းများအလှည့်ကြလာပို့ထားတဲ့စွန့်အုပ်တွေနဲ့ဆုံတော့မကုန်နိုင်အောင်ဖြစ်သွားတာနဲ့စွန်းစားစီရဲ့ကြည့်ရှုရတဲ့ကပ်ပီယာကြီးတွားဆွန်ထားတာဖြစ်ပါလိမ့်မယ်ဖေဟာရှေ့ပါဖြစ်မယ်ဆိုတာအမျော်မြင်မရှိမတိတော့မပူပန်တတ်ကြဘူးပေါ့ကွယ်ဆရာတော်ဘုရားကြီးကမိန်ကြားတယ်ဆရာတော်ဘုရားမျက်မှောက်မှာရှိနေကြတယ်ဒါယကာဒါယကာမများစိတ်ဝဲဆရာတော်စကားကိုထူးဆန်းနေကြတယ်ဤကဲ့သို့သောကိစ္စမျိုးမင်းမြန်မိန်ကြားလို့မရှိတဲ့ဆရာတော်ရဲ့မျက်နှာကိုကြည့်ရှုဖူးမြော်ရရင်ဘယ်အတွက်ကြောင့်ဒီလိုမိန်ကြားတာကိုမစင်းစားတတ်အောင်ဖြစ်နေကြတယ်မိန်ကြားဆုံးမတော်မူပါဖေဟာတိုက်ဟုတ်ဘုန်းတော်ကြီးကပြန်လဲလျှောက်ထားတယ်အတန်ကြာနှုတ်ဆက်နေပြီးမှဆရာတော်ဘုရားကအနားမှာရှိနေကြတဲ့ဥပတ်တကာများကိုမိန်ကြားသလိုလိုသူ့တကိုယ်ကြီးရေရွတ်သလိုလိုနဲ့မိန်ကြားတော်မူရဲ။အစာရေစာတွေကိုထိမ့်သိမ့်မှုမရှိစင်ကျင်တိုင်းထွာမှုမရှိဝဲကျင်တိုင်းဝဲလို့ရတယ်ပေါများတယ်ရဲ့လို့စီးမဲ့ကမ်းမဲ့ဝဲချမ်းစားတာမကုံလှုပ်ပြဲတုံပြစ်ကြတယ်။ကောင်းကင်နှက်ခါရဲနမိတ်ပြနေပြီ။တင်းကျယ်ဆောင်းနေပြီဟင်းသာကျယ်စလုံးပိန်နေပြီဒါဟာအစားတော့ရှားပါမယ်ဆိုတာကိုပြတာပဲဆရာတော်ဘုရားကစကားကိုအရင်ဖြားမရှိတူတူပြပြမိတ်ကြားတော်မူတယ်တိုက်အုပ်ဘုန်းတော်ကြီးနဲ့ဥပတ်တကာတစုဟာငြိမ်နေကြတယ်ဥပတ်တကီမျိုးသမီးတူဟာဆရာတော်ဘုရားလက်ခတ်ပေးခြင်းကိုတော်တော်ကျန်းကျင်နေလားမသိဘူးတူတိတ်စွာမှတ်ချက်ချတယ်ထိုမျိုးသမီးကြီးကလာကတထောင်နီးပါးရတဲ့အရာရှိကြီးတူရဲ့ဇနီးဖြစ်တယ်။ပေရင်လက္ခဏာကိုလည်းအလွန်ဝါဒနာပါသူဖြစ်တယ်။ဆရာတော်ဘုရားကိုလည်းအလွန်ကြည်ညိုသူဖြစ်တယ်။ဆရာတော်ကိုဖူးမြော်ရင်းပင်အမျိုးသမီးကြီးရဲ့စိတ်ထဲမှာအစီအစဉ်တစ်ခုပေါ်လာတယ်။ထိုအစီအစဉ်ကိုအကောင့်ထဲပေါ်ရန်ဆရာတော်တရားဟောပြီးကိုစောင့်နေတယ်။တကာတကမတွေကိုမြစ်တာရက်ခံထား။စွန်ဟင်းဖြစ်စေအချို့ချင်းမုတ်ပွဲတေးစာဖြစ်စေတတိတဏံဖြစ်စေတို့ကြောင့်ရှိတန်ခါအရေးအတွက်နဲ့ချင့်ချိန်ပြီးလှူလို့မတန်မဆအများကြီးတွေချက်ပြုတ်လောက်ကင်လာပြီး
မကုံမကန့်ဖြစ်လို့အခုလိုအချင်းချင်းစွန့်ပြစ်ရတာမျိုးမဖြစ်စေနဲ့လို့အစာအာဟာရဆိုတာကိုကစည်းကမ်းရှိရှိအရှိကိုမျောတွင်းစားသုံးလှူဒန်းမှခြွေတာမှအချင်းချရှိလင်းမြစွာဝဝလင်းလင်းစားရမယ်ကွယ်မှတ်ထားကြဆရာတော်ဘုရားကမိန့်ကြားတဲ့အခါတိုက်ဥဖုံးတော်ကြီးအားတင်မဗျာတမဲ့တော်ကပ္ပယကြီးကိုသွားပြောလိုက်ပါဦးမယ်ဗျာအရင်လိုလျှောက်ထားကဆရာတော်ဘုရားကိုဥချကြတော်ပြီးကြွသွားတော်မူတယ်ဆရာတော်ဘုရားကသူဟောလက်စာတရားကိုရှင်းလင်းပြသစွာဆက်လက်ဟောပြောပြီးကမ္မထန်ထာယာအခန်းတွင်ကိုကြွသွားတော်မူတယ်ထို့အခါအရာရှိကတော်မျိုးသမီးကြီးဟာသူ့စိတ်ထဲပေါ်လာတဲ့စီစဉ်ကိုအားလုံးသိအောင်ပြောတယ်ဆရာတော်ဘုရားနဲ့ပတ်သက်ပြီးကျမစိတ်ထဲမှာဆောင်ရွက်ခြင်းတဲ့စီစဉ်တစ်ခုပေါ်လာပါတယ်ကျမပြောတာအားလုံးနားထောင်ကြပါဦးသဘောတူတယ်ဆိုရင်လည်းကျမကုသိုလ်ပြုမဲ့ကိစ္စကိုဝိုင်းကူကြပါ။ဗာများလေခမအကျိုးရှိမဲ့ကိစ္စဆိုရင်စုပေါင်းကူညီရတာပေါ့။အမကြီးစီစဉ်ပြောဦး။ကျမတို့ကတော့ဆရာတော်ဘုရားနဲ့ပတ်သက်ရင်စေတနာရှိပြီးသားပါ။အဲ့ဒီလိုတွေဥပတ်တကာဥပတ်တကီအမျိုးသားမျိုးသမီးတွေအားတယောက်တစ်ခုပြောကြမေးကြတယ်။ထို့အခါမျိုးသမီးကြီးအားသူစိတ်ကူးရတဲ့စီစဉ်ကိုပြောပြတယ်။ဆရာတော်ဘုရားကတတ်တော်လဲကြီးရင်နေပြီ။ဆရာတော်ဘုရားစိတ်တော်ကြည်လင်ပြီးအတန်ရှင်းလင်းပြတ်သားနေခိုင်းမှာဆရာတော်ကိုတောင်းပန်ပြီးဟောကြားတဲ့တရားတွေကိုတိတ်ခွေနဲ့အတန်သွင်းထားရရင်မကောင်းဘူးလား။နောက်ခါဆရာတော်ဓာတ်ထက်အသက်ကြီးရင်လို့အမောမခံနိုင်တရားမဟောနိုင်တဲ့အခါဆရာတော်အတန်သွင်းထားတဲ့တိတ်ခွေကိုဖွင့်ပြီးနောင်လာနောင်သားတွေတရားနာနိုင်မယ်မဟုတ်လား။ဥပတ်တကဥပတ်တကီအမျိုးသမီးအမျိုးသားတစုဟာထိုမာကြီးပြောတဲ့စီစဉ်ကိုစဉ်းစားဟန်နဲ့ညှိနေကြတယ်။ဘယ်လိုသဘောရကြလဲ။အမာကြီးကမေးတယ်။ဒီစီစဉ်ကတစ်ကိုကောင်းပါတယ်။တကယ်လို့ဆရာတော်ဘုရားပြန်တော်မူသွားပြီးဒီတိုင်အောင်ဟောကြားဆုံးမတော်မူခဲ့တဲ့အတန်တော်ဟာမစိတ်သုံးနိုင်တော့ပဲသာသနာတော်ကိုကြီးညိုတဲ့ပုဂ္ဂိုလ်များဖို့ကြာရှည်လေးမြင့်အကျိုးကျေးဇူးဖြစ်ထွန်းနိုင်ပါတယ်။တဦးသောအမျိုးသားကထောက်ခံတယ်။ဟုတ်တယ်။ကျမတို့တော့သဘောတူတယ်ဆရာတော်ဘုရားဟောကြားဆုံးမာတာကိုနာယူရသူအဖို့တရားတော်ကိုရှင်းလင်းပြသစွာထင်မြင်လာနိုင်တယ်။ဆရာတော်ဘုရားအတန်မစိတ်သုံးစေချင်ဘူး။အမကြီးစီစဉ်အကောင့်ထဲပေါ်အောင်စူးစမ်းကြရအောင်။အမျိုးသမီးတစ်ယောက်ကလေးလေးနက်နက်ထောက်ခံတယ်။ထို့အခါစဉ်းစားနေဟန်တူတဲ့အမျိုးသားတစ်ယောက်ကပြောတယ်။တခုတည်းထားရမှာကဆရာတော်ဘုရားကပကာသနာတွေထင်ပေါ်မှုတွေကိုနှစ်သက်တာမဟုတ်ဘူး။သူ့ကိုအကြောင်းပြုပြီးတကာရင်ငွေကုန်ကြီးကြမှာကိုလည်းမလိုလားဘူး။အဲ့ဒီတော့ကျွန်တော်တို့တွေဒီစီစဉ်ရှိပါတယ်လို့ရှောက်ထားရယ်ဘယ်နည်းနဲ့မှခွင့်ပြုမှာမဟုတ်ဘူးဆိုတာတည်ထားဖို့တော့လိုလိမ့်မယ်ထင်တယ်။ဒါတော့ဟုတ်တယ်။ဘာသာတနာကျိုးတည်ဖို့တဲ့အနေနဲ့ခွင့်ပြုပါလို့ရှောက်ထားရင်ကောဗျာ။အမျိုးသားတဦးဟာစောတခါတက်တယ်။ထိုအခါထိုအစီအစဉ်ကိုဥစွာပြောကြသူအမျိုးသမီးကြီးကပြန်ပြောတယ်။ဒီလိုစီစဉ်ရှိတယ်ဆိုတာဆရာတော်ဘုရားကိုလည်းမသိစေချင်ဘူး။ဘာကြောင့်လဲဆိုတော့သူ့အတန်ကိုဖမ်းယူနေတယ်ဆိုတာမသိပဲစိတ်လွတ်လပ်လို့ပင်ကိုဟန်တိုင်းဟောပြောနေတဲ့အတန်ကမှတကယ်သဘာဝကျမှာမဟုတ်လား။ဒါကြောင့်တိရကော်တာကိုဆရာတော်ဘုရားမသိအောင်ကိုယ်ဝယ်ဖုံးဖိပြီးဆရာတော်အတန်ကိုဖမ်းယူနိုင်မဲ့မိုက်ကိုဆရာတော်ထိုင်နေကြကလထိုင်ကြီးရဲ့လက်ရမ်းမှာဖြစ်စေနောက်မီမှာဖြစ်စေလှုပ်ဝက်တက်ထားမယ်ဆိုရင်မကောင်းဘူးလား။ဟုတ်တယ်အဲ့ဒါကောင်းတယ်။ဟုတ်တယ်ဟုတ်တယ်။အားလုံးကထောက်ခံကြတယ်။ကဲအစီအစဉ်ကတော့အားလုံးသဘောတူသွားပြီ။တိရကော်တာဝယ်ဖို့စဉ်းစားကြအောင်။ဘာမျိုးစားဘလောက်တန်ဝယ်မယ်ဆိုတာငွေကြေးအကျန်းတွေ့ရအောင်။အမျိုးသားတူအားဆိုတဲ့ထိုအခါအမျိုးသမီးကြီးဟာသူ့တယောက်တည်းတာဝန်ယူလူချောင်းပြောလေတယ်။ဟာအမကြီးတောင်တဲ့ဒကူအောင်ဆန်လို့ပဲဖြစ်မလဲ။အကျင့်သီလသိက္ခာဆင်ကျဲပြီးစာပေကျမ်းကနှစ်ဆက်ကျွမ်းကျင်တဲ့ပုဂ္ဂိုလ်တူပုဂ္ဂိုလ်များဆရာတော်ဘုရားကြီးတရားဟောတဲ့အတန်တော်ကိုကျွန်တော်တို့တွေစုပေါင်းနိုင်ရသလိုကုသိုလ်ရေးမှလည်းစုပေါင်းကြရမှာကျင့်တတ်နိုင်မယ်ခင်ဗျာ။တူသောဥပဒကရဲ့စကားကြောင့်အားလုံးကရီမောကြတယ်။ထိုစကားကိုအားလုံးကနာခံလိုလို့အမကြီးဟာအလျှော်ပေးလိုက်ရလေတော့တယ်။ဒါကြောင့်ဝယ်ယူမဲ့တိတ်ရကော်တာအတွက်အကောင်းဆုံးမျိုးစားအကောင်းဆုံးအတန်သွင်းကျိုးခွေစတာတွေကိုကြားတဲ့တန်ဖိုးကိုစုံစမ်းမေးမြန်းဝယ်ယူရန်ငွေကောက်ခံရန်ထိုအမကြီးကိုတာဝန်ပေးလွတ်အပ်လိုက်ကြလေတော့တယ်။အကိုင်းမျိုးစားရကော်တာစတူဒီယိုMoran GH365D အစိုးရဈေးနှုန်းကျပ်2000တန်းတိတ်ခွေတစ်ခွေလျင်55ကျပ်ဒါမှမဟုတ်50ကျပ်တန်းရီကော်ဒါတစ်လုံးနဲ့တိတ်ခွေ50ကျပ်တန်း10ခွေစုစုပေါင်း2500ဘို
ရရောတဲ့စိတ်နဲ့ဝယ်ယူလိုက်ကြလေတယ်ရီကော်ရာနဲ့အတန်သွင်းကျိုးခွေကိုရောအတန်ဖမ်းယူမဲ့မိုက်ကိုပါအားလုံးပြီးပြည့်စုံ၍ဆရာတော်ဘုရားမသိအောင်ဖုံးဖိတဝက်ရမယ့်ကိစ္စအတွက်တိုက်ဟိုဘုန်းတော်ကြီးကိုအကြောင်းစုံဖွင့်ဟလျှောက်ကြားကြတယ်တိုက်ဟိုဘုန်းတော်ကြီးကလည်းနှစ်ချိုက်စွာထောက်ခံအားပေးတယ်သဘောတူတယ်အစဉ်ပြေအောင်ချုံးမွေအောင်ကူညီမယ်လို့ဂရုပေးတယ်အစစအရာရာအားလုံးပြီးစီအောင်စီစဉ်ထားပြီးရခင်ကအတိုင်းတပည့်တရားကဒါဂါမာများကိုတရားဟောပြဆုံးမတော်မူရန်ဆရာတော်ဘုရားကိုပြစ်ဆောင်လာကြတယ်ဆရာတော်ဘုရားကသင်ဝှင့်ညင်သားတဲ့အင်ရီရောနဲ့ကြွလာကထိုင်နေကြတစ်သားကလထိုင်ကြီးမှာပဲထိုင်လိုက်တယ်ဆရာတော်ဘုရားနခဘီတင်မှာကြွချင်တော်မူပါသလားဘုရားအတန်ဖန်းရန်စီစဉ်ခဲ့သူအမကြီးအားရှောက်ထားလိုက်တဲ့အခါဆရာတော်ကပြန်လည်မိန့်ကြတယ်ငါ့ကိုဘေးရင်ဟောတတဲထဲလို့မေးတာလားဟိုတခါအရှင်ဘုရားကအစာဟာရနဲ့ပတ်သက်ပြီးကောင်းကင်နက္ခတ်တွေနမိတ်ပြကြောင်းမိတ်ကြားတော်မူခဲ့တာကိုသတိရမိလို့ပါဘုရားအေးအစာတော့ကတော့ရှားမှာပါပဲသတိထားပြီးထိမ့်သိမ့်ကြဆရာတော်ဘုရားကထပ်မံသတိပေးတယ်ဒါပဲလားဘုရားနောက်ပြီးတပည့်တော်ကိုရှေ့ရေးဘလူတွေဖြစ်မယ်ဆိုတာတနာသဖြင့်မိတ်ကြားပါဘုရားအမကြီးရဲ့စကားကြောင့်ဆရာတော်ဘုရားရဲ့ပဂတိမြင်တထားကတည်သွားတယ်။ဘေးရင်ဟောတယ်ဈေးကူတယ်ဆိုတဲ့အလုပ်တွေဟာဖျားသားတော်ယဟန်တန်ကားတွေအလုပ်မဟုတ်ဘူး။နင်တို့တွေကို့အသက်ဆက်ပေးနေတဲ့အစာဟာရကိုရိုသေရမန်းစီကန်းရှိရမန်းထိမ့်သိမ့်ရမန်းမသိပဲအချင်းနီးတမောက်ဖြုံးတိပြစ်နေတာနဲ့ကောင်းကင်နက်ခါကပြတာနဲ့ငါကသတိပေးတာ။ငါ့ကိုဘေးရင်ဟောဖို့ဆွဲမနေကြနဲ့။ဆရာတော်ဘုရားရဲ့လေသံကဒေါသသံစိတ်ဆိုးသံမပါပဲမျက်နှာတော်ကတည်သလိုအတန်ကလည်းတင်ငိမ့်လာလို့တကားတကံမတစုလုံးဘာအတန်မှမထွက်ဝင်ပဲငြိမ့်နေကြတယ်အတန်ကြာမှအမျိုးသားတို့ကရှောက်ထားတယ်တပည့်တော်တို့ကိုတနာသဖြင့်တရားဟောပြဆုံးမတော်မူပါဖေဆရာတော်ဘုရားကအတန်ကြာများမလုံးမရငြိမ့်နေတယ်စိတ်အာယုံကတစုံတစ်ခုကိုစူးစိုက်နေပြီးတကယ်တို့ထင်မှတ်ရတယ်အဲ့ဒီနောက်မတိမသားတပြင်းချလိုက်တာကိုတတိထားဖူးမြော်နေကြတဲ့လူအလုံးကတိလိုက်ကြတယ်။အေးပေါ်လေငါတတန်းကလည်းမရှိတော့ပါဘူး။လေးလံတဲ့ဒီခန္ဓာဝင်ကြီးကိုခြိမိုးထမ်းဆောင်နေရတဲ့ဒုက္ခကဆယ်ရက်လောက်ကြာရင်ကျွတ်လွတ်တော့မှာပါ။ငါအသက်ရှိနေကိုင်းဟောကြားခဲ့တာကိုတော့မမေ့ကြနဲ့ကွယ်။ကြားကြလား။တရားနာမယ့်လူတွေကဆရာတော်မေ့ကြားချက်ကြောင့်အလုံးပဲစိတ်မကောင်းဖြစ်သွားကြတယ်။ဆရာတော်မေ့ကြားချက်အတိုင်းအဟုတ်တကယ်သာပြန်တော်မူခဲ့လျင်ချင်းညိုကိုခွေတို့တရကားတစုမှာယွန်ကျိုးမရတတတဝန်းနေကြရတော့ပဲမလို့အတီးတီတွေးမိရင်ဆရာတော်ဘုရားဟောကြားမဲ့တရားသံကိုအမိရဖမ်းယူရန်သာအာယုံဆိုင်နေကြတယ်ဆရာတော်ဘုရားကအေးမြတည်ငြိမ်တဲ့အတန်နဲ့ဝိပဿနာတရားတော်ကိုကြက်သားချီလင်းစွာဟောကြားတော်မူနေစမှာကွယ်ဝတ်တဲ့တနေရာကတိုက်အုပ်ဘုန်းတော်ကြီးနဲ့ဥပဒကတယောက်ကတိတ်ရီကော်ဒါကိုအထူးကူးဆိုင်နေလေတယ်ဆရာတော်ဘုရားတန်ကတိတ်ရကော်ရာထဲမှာညီတို့နေမျိုးကိုတိလို့တဲ့ဒါကာတွေကအမကြီးအိမ်ကိုယူသွားပြီးဖွင့်ကြည့်ကြတယ်။တိခွေတွေကပေါ်ထွက်လာတဲ့ဆရာတော်တန်ကပကတိဆရာတော်ဘုရားကိုယ်တိုင်ဟောကြားနေပြီးကဲတော့ကြင်ညိုပွဲကောင်းလာလေတယ်။ဒီလိုနဲ့ဆရာတော်ဘုရားဟောကြားတဲ့တရားတော်တန်ကို၃ချိန်များသာဆန်းလိုက်ရသေးတယ်။ဆရာတော်မိတ်ကြားခဲ့တဲ့ဆယ်ရက်ပြည့်တဲ့နေ့တို့ရောက်လာတယ်။ဆရာတော်ဘုရားနနံမိုးလင်းမှာပြုမြဲဝတ္တရားဖြစ်တဲ့ဖျားအာယုံပြုခြင်းတရားဟောခြင်းစသည်တို့ကိုဆောင်ရွက်မြဲဆောင်ရွက်နေတယ်။စိုးရင်ကြီးစွာစောင့်နေကြတဲ့တက္ကတက္ကမများ၊ကျောင်းရှိတန်ဃာတော်များ၊ရခင်နေများတိုင်းပင်ဘာမှမထူးခြားတဲ့ဆရာတော်ဘုရားအတွက်စိတ်သက်သာရာရမိကြတယ်။သို့သောတက္ကတက္ကမများကိုတရားဟောပြဆုံးမပြီးညနေမွလွယ်2နာရီခန့်တွင်ကငါးကျင်းတော်မယ်ဟေ့လို့တို့ပြက်လှတဲ့စကားတခုကိုမိကြကအိယာဘောကိုညင်သာစွာလှဲချလိုက်တယ်။မြည်သည့်အခါမှာထိုသူနီးလည်နေခြင်းကျင်းလင်းမရှိတာကြောင့်တပည့်တန်ဃာတွေနဲ့တက္ကတက္ကမများကစိုးရင်ချင်းတန်တရားစိတ်နဲ့ဆရာတော်ဘုရားကျင်းဆင်နေတာကိုတိတ်ဆိတ်စွာသွားကြည့်ကြတယ်။ဤမြလင်းမြန်တူတောင်းလှတဲ့အချိန်တွင်ဝယ်ဆရာတော်ဘုရားကပြန်လုံတော်မူသွားပြီဖြစ်ကြောင်းဝမ်းနည်းစွာတွေ့ရတော့တယ်။ရှုံတိုင်းပွဲမရှိအောင်ဆရာတော်မိကြားသွားချက်သည်အခုလက်တွေမှာယုံကြရတော့တယ်။
တပည့်တန်ဃာတွေနဲ့တက္ကະတက္ကမများယုံကြိုးမြာတတာနှမျောခြင်းပူဆွေးဝမ်းနည်းခြင်းတို့ကကြီးမားလှပြီ၏သို့သောဆရာတော်ဘုရားပြန်လွန်တော်မမူမီအချိန်ကတွင်းယူထားလိုက်တဲ့တရားဟောပြဆုံးမတဲ့အတန်ကကျန်ရင်သူတကားတကားမများအားအတော်အသင့်အလွမ်းဖြစ်စရာဖြစ်ရလေတဲ့အများစုပေါင်းလှူဒန်းထားတဲ့ဖြစ်စီဖြစ်လို့ဘသူထံမှမထားပဲတိုက်အုပ်ဘုန်းတော်ကြီးထံမှပဲတိတ်ရကော်ဒါနဲ့တိတ်ခွေတွေကိုအထားကြရဲဆရာတော်ဘုရားကိုတတိယလာလျင်တကားတကားမများစုဝေးပြီးဘုန်းတော်ကြီးကျောင်းကိုလာကြရဲဆရာတော်ဘုရားအတန်ကိုအလွမ်းဖြစ်ဖွင့်ပြီးတရားနာကြရဲဤသို့နဲ့ရက်ကုံလာကူရာသီကျူး၍နှစ်တို့ကူးပြောင်းသည်တွင်အဟောင်းကျွေပြောင်းအသည့်ရောက်ဖြင့်ဆယ်နှစ်ဆယ်မိုးပင်ကျော်လွန်ခဲ့လေပြီ။ကုံစည်းနှုံးတွေအားခေါင်ခိုက်အောင်ကြီးမြင့်လာလိုဝယ်ချံစားတော့ရသည်မှာရှားပါလွန်ခြင်းစည်းနှုံးကိုနှစ်နေအောင်ပေးရတော့လဲပစ္စည်းကောင်းကိုမစားတော့ရခြင်းစသည့်ဒုက္ခတွေကိုကြုံတွေ့နေကြရတဲ့လူတွေထဲမှာတိရကောရာလှူခဲ့တဲ့တကားတကားမတစုလဲအပါဝင်ဖြစ်လေတဲ့စင်းရဲလေလေတန်ဝေကရလေလေဆိုတဲ့စကားကဲ့သို့အစားအသောက်ကုန်ပစ္စည်းရှားပါလေလေဆရာတော်ဘုရားမိကြားသတိပေးသွားတာကိုအောင်းမိလေလေနဲ့ဆရာတော်ဘုရားကိုလွမ်းဆိုတတ်တာချင်းများဒီရီလာတဖွားဖွားပေါ်လာကြတယ်ထို့အခါအမကြီးခေါင်းဆောင်နဲ့တိတ်ရကောရာလှူရှင်တစုတို့တိတ်ဝရကောရာကိုပြန်လဲဖွင့်ပြီးဆရာတော်ဘုရားတရားတော်ကိုနာကြားခြင်းဖြင့်ကုန်စည်းနှုံကြီးမြင့်ခြင်းငွေကြေးချက်တဲခြင်းအပူတော့ကကိုခိတများမေးပြောင်းငင်းချမ်းစေခြင်းနဲ့အတွက်အစဉ်ပြေတဲ့တစ်နေ့ချင်း၍စူဝေးပြီးဖုံးတော်ကြီးကြောင်းကိုလာခဲ့ကြတယ်။တင်းရကော်ရာကိုလက်ခံထိမ့်သိမ့်ထားတဲ့တိုက်အိုဖုံးတော်ကြီးကအမကြီးတို့လူစုကိုမြင်လျင်မျက်နှာတော်ကမဟန်နိုင်အောင်ပြတ်သွားတယ်။တခါရင်တွေပြန်တွေ့ရတဲ့အခါဆရာတော်ဖះကိုပြန်လဲသတိရလွမ်းဆွမိတာကြောင့်တိုက်အိုဖုံးတော်ကြီးရဲ့မျက်နှာပြတ်သွားခြင်းဖြစ်ပေမဲ့လို့အမကြီးတို့လူစုဟာပေါ့ပေါ့တွေးတယ်တိုက်အိုဘုန်းတော်ကြီးအားသူ့ရှေ့မှာကျုံ့ယုံစွာထိုင်ပြီးဝင်ချကြတော့နေကြတယ်။တခါတစုကိုတိတ်ဆိတ်စွာမျက်နှာပြပြနဲ့ကြည့်နေတယ်။ဆရာတော်ဖေဟာတရားတော်ကိုအလွမ်းပြေနာကြားခြင်းလို့တပည့်တော်တို့လာခဲ့ကြပါရဲ့ဖေဟာ။တခါတဦးဟာလျှောက်တယ်။ထိုအခါမျက်နှာပြနေတဲ့တိုက်အိုဘုန်းတော်ကြီးကမိန်ကြားတယ်။ဖြစ်ပုံများတော့မပြောချင်ပါဘူးတခါတော့ဘုန်းကြီးရှယ်လဲရှယ်စိတ်လဲမကောင်းပါဘူး။ဘာကြောင့်ပါလဲဖေဟာ။စီရော်ဖေရတန်တော့တကယ်ပဲစိတ်သုံးသွားပါပြီအခုမှစီရော်ဖေရလုံလုံရရပြက်ွယ်သွားတော့တာပါပဲဟမ်ဘာဖြစ်လို့လဲဖေရမိကြပါဖေရအတန်တို့ဟာတယောက်တစ်ခုထွက်လာလေတဲ့အေးဖြစ်ပုံကတော့ဒီလိုပါတကားတို့တိုင်ဟုတ်ဘုန်းတော်ကြီးဟာအဲ့ဒီလိုအစချေကတကားတစုမရောက်မီမနဲ့စွန်းစားချိန်မှာဖြစ်ခဲ့တဲ့ဖြစ်ကိုပြန်လဲမိကြတော်မူတယ်ဤနေ့မနက်၈နာရီမထိုးမီဝဲကျောင်းရှိတန်ဃာတော်များမနက်ဆုံးဖုံးပေးရန်အတွက်စွန်းစားစီရမှာစွန်းဖွဲ့တွေပြင်ဆင်နေတဲ့အချိန်ဖြစ်တဲ့ဆရာတော်ဘုရားပြန်လောမူပြီးတဲ့နောက်ကျောင်းထိုင်သောဖုံးတော်ကြီးမှာကျောင်းပေါ်တက်ဝဲတပါးတသက်စွန်းဖုံးပေးတော်မူရဲစွန်းစားစီရတွင်ကတိုက်အုပ်ကိုတော်ကအကြီးမှုပြု၍တန်ဃာတော်များအလုံးစွန်းစားကြရဲစွန်းစားရမှာတိုက်အုပ်ဖုံးတော်ကြီးဟာအကြောင်းကိစ္စတစ်ခုခုပေါ်လို့ဆုံးပွဲမှာမထိုင်သေးလျက်ကျန်တဲ့တန်ဃာတော်တွေကဆုံးမစားကြသေးပဲတိုက်အုပ်ဘုန်းတော်ကြီးကိုရိုသေသောအဖြစ်စောင့်နေတတ်သည်မှာအစင်လာတစ်ခုလိုဖြစ်နေတယ်။ဒါကြောင့်စောင့်နေတဲ့တန်ဃာတော်တွေကိုငင်းညာသောအဖြစ်တိုက်အုပ်ဘုန်းတော်ကြီးကဆုံးစားစရက်ကိုအချိန်မှန်အောင်အထူးကြီးဆိုင်ကြွလေးရှိတယ်။ဒီနေ့မနက်ဆုံးပွဲပြင်နေခိုင်ဝဲလှပတောက်ပြောင်သောတကားလေးပေါင်မာစတာဖမ်လီယာကကြက်သွေးရောင်တစည်းကကျောင်းဝင်းထဲဝင်လာပြီးတိုက်အိုဘုန်းတော်ကြီးကိုလာရောက်ဖူးမြော်ကြရဲမော်တော်ကားနဲ့ရောက်လာတဲ့သူတွေကအသက်40ကျော်ရွယ်အမျိုးသား2ယောက်30ကျော်ရွယ်အမျိုးသမီး1ယောက်အသက်20ပတ်ဝန်းကျင်ခန့်ရှိမယ်လို့ခန့်မှန်းရတယ်ငယ်ရွယ်နုပြိုတဲ့သမီးပြိုလေးတယောက်တို့ဖြစ်ကြရဲမော်တော်ကားကလှပတောက်ပြောင်တာနဲ့အညီဤလူ4ယောက်တည်းလဲအဖိုးတန်အင်ကြီးလုံကြီးတွေကိုဝစ်ဆင်ထားတဲ့အပြင်အမျိုးသမီးကြီးနဲ့အမျိုးသမီးလေးတို့မှစိန်ရွှေလက်ဝတ်လက်စားအပြည့်စုံနဲ့ဖြစ်တယ်အမူအရာတွေကတိမ်မွေ့တည်ငြိမ်ပြီးအိမ်ကြီးသိခါရှိလာတဲ့လူကြီးလူကောင်းတွေပင်ဖြစ်ကြတယ်။ထိုသူတို့ကတိုက်အုပ်ကိုယ်တော်ကိုရှစ်ခိုးခရော့ကြတဲ့အခါဖုံးတော်ကြီးကလာရင်ကိစ္စအောင်မေးတယ်။ထိုအခါမျိုးသားကြီးတယောက်ကပြန်လဲလျှောက်ထားတယ်။ပြန်တော်မူသွားတဲ့ဆရာတော်ဘုရားရှိစဉ်ကတပည့်တော်တို့မြဲတရားလာနာခဲ့ကြဘူးပါရဲ့။ဒါပေမဲ့ဆရာတော်ဘုရားကြီးပြန်လာတော်မူချိန်ကတော့
တပည့်တော်အစိုးရတာဝန်တစ်ခုနဲ့နိုင်ငံသားရောက်နေခဲ့ပါတယ်။အခုတာဝန်ပြီးဆုံးလို့မြန်မာပြည်ပြန်ရောက်တော့ဇေယျတော်ဘုရားကြီးကိုအထူးပဲလွှတ်ဆုံမိပါရယ်ဖေဟာ။မိတ်ဆွေတို့ဟာသူတို့ငွေစုပြီးရီကော်ဒါဝယ်ဇေယျတော်တရားဟောတဲ့ဖန်ထားခဲ့တယ်လို့ပြောပါရယ်။တပည့်တော်တို့ဇေယျတော်ဘုရားကိုအလွမ်းပြေတရားနာပါရစေဖေဟာ။တကားကြီးတို့ဟာဘယ်ထဏမှမှုထမ်းပါတယ်လဲ။နာမည်သိပါရစေ။တိုက်ဟုတ်ဖုံးတော်ကြီးကပြန်မေးတယ်။တပည့်တော်ကနိုင်ငံသားအပြင်ရောက်ပြီးအခုနိုင်ငံသားရေးဌာနမှာအမှုထမ်းနေပါတယ်။အထူးရာရှိဦးသိန်းနဲ့ဆိုရင်သိကြပါရယ်ခင်ဗျာ။ဟောရာတပည့်တော်ဇနီးနဲ့သမီးပါပဲ။လူကြီးလူကောင်းရာရှိတူဦးဖြစ်လို့တိုက်ဟုတ်ဖုံးတော်ကြီးကတိတ်ရကော်ဒါနဲ့တိတ်ခွေတွေကိုတောက်ခတ်ထားတယ်။ဗီဒီယိုကိုဖွင့်ပြီးထုတ်ပေးနေစဉ်မှာစွန်းစားစရက်ကကျောက်စီတီးတံကပြန့်လွင့်လာတယ်။စွန်းမိုးတွေဆင်းသင့်ပြင်ပြီးရေတံဃာတော်တွေစွန်းစားကြရန်ပန်ကြားချက်ပေးချက်ဖြစ်တယ်။တကားတို့ဖွင့်ပြီးတရားနာရကြအောင်ဘုန်းကြီးစွန်းစားပြီးချက်ချင်းပြန်လာခဲ့မယ်တိုက်အုပ်ဘုန်းတော်ကြီးကမိန့်ကြားပြီးစွန်းစားစရက်ကိုကြွားသွားလေတယ်ကျောင်းဝိုင်းကြီးကကျဲလာတယ်စာချကိုရောနေတဲ့ကျောင်းကတိုက်အုပ်ကိုရောနေတဲ့ကျောင်းနဲ့စွန်းစားစရက်ကြားမှာဖြစ်တယ်စွန်းစားစရက်ကလှမ်းကြည့်ရင်တိုက်အုပ်ကိုရောသတင်းသုံးတဲ့ကျောင်းကိုမမြင်ရစာချကိုရောကျောင်းနဲ့မယမ်းပြေအုပ်အုပ်သုံးပင်ကကွယ်နေတယ်ဤသို့တချောင်းတဲ့တချောင်းခွာလန်းလှလေတယ်ငါလဲစွန်းစားဆောင်နေတဲ့တန်ကားရီကိုအားနာလို့ရီကော်ဒါဖွင့်ပေးခဲ့ပြီးစွန်းစားစရက်ကိုတောင်းခဲ့မိတယ်တိုင်ဟိုဘုန်းတော်ကြီးကမနက်ကဖြစ်ပုံတစ်ပိုင်းတစ်စကိုမိန်ကြားပြီးငိုင်နေတော်မူတယ်အဲ့ဒီလူစုတွေကန်တာလွဲချော်လို့ရီကော်ဒါပြတ်သွားတာလားဖေဟာဦးစီးခေါင်းဆောင်ပြုခဲ့တဲ့အမကြီးကမေးလျှောက်တယ်အေးဘုန်းကြီးစွန်းစားပြီးပြန်လာတော့အဲ့ဒီတကားရီရောမတော်ကားရောမရှိတော့ဘူးသူတို့ဘယ်ချင်းကပျောက်သွားတယ်မသိဘူးသူတို့နဲ့တူရကော်ဒါရောတိတ်ခွေရောတခုမှမကြမ်းရအောင်အားလုံးပျောက်သွားကြတယ်အမလေးကုံပါဖို့ဖေဟာဖုန်းတော်ကြီးရဲ့စကားဆုံးမှာအမကြီးဟာရင်ဘက်ကိုလက်နဲ့တီးခိုက်လိုက်တဲ့အတူငိုတံပါကြီးနဲ့ပြောကြားတဲ့ကိုကြားလိုက်ရတယ်အထိဘယ်ကရှင်းနေပေပြီအဆောင်ရောင်ပြောင်းလဲဝင်ကြောစွာနဲ့လာပြီးအစိုးရဈေးနှုန်းတန်ဖိုး2000ကျော်တဲ့တိတ်ရကော်ရာကိုလင်ယူသွားခြင်းဖြစ်တယ်။ဒီကျောင်းဝင်တွေကတန်ကားတော်တွေဘယ်ချင်းပါလို့တယ်ဆိုတာကိုချက်ချနနလေ့လာပြီးမှပြပြရေလှုပ်လှုပ်သွားတာပဲ။ရကော်ရာဆုံးတာရှိပါစေတော့။ဆရာတော်ဘုရားတန်စိတ်သုံးသွားတာနှမျောလိုက်ပါပြီတဲ့။အစိုးရဈေးနှုန်း2000ကျော်ဆိုတော့အပြင်ဈေးနှုန်းနဲ့အနည်းဆုံး3000တော့ကျော်မှာပဲ။စိတ်မကောင်းစွာတရားတခွန်းပြောနေကြတာကိုဖုန်းတော်ကြီးကခေါင်းငှက်ဆိုင်ချကစစ်စစ်သားနေတော်မူတယ်။ကားနံပါတ်မှတ်မိလားဖေဟာအမကြီးကမေးတယ်မမှတ်မိလိုက်ဘူးကွယ်ဖုန်းတော်ကြီးကမိန်ကြားတယ်အရှင်ဖေဟာသတိမထားမိပေမဲ့ကျောင်းဝင်းနဲ့ရှိသူတူတလေတော့မှတ်မိမလားမသိပါဘူးမေးပါဖေဟာကားနံပါတ်သိရင်ရဲကိုတိုင်ရအောင်ပါဖေဟာဖုန်းတော်ကြီးမျက်နှာကညှိုးသီထန်ညှိုးသွားတယ်ကျောင်းဝင်းနဲ့ရှိသည်များလူရောယဟန်ရောအားလုံးကိုမေးပြီဖုန်းကြီးစီကိုတကားရေတကားမရေဒီလိုပဲမကြခဏလာနေကြဆိုတော့ဘသူကမှအထူးဆန်းမဟုတ်တော့ဘူးကောင်းနံပါတ်ကိုလည်းဘသူမှဂယူဆိုင်မကြည့်ကြတော့ဘူးဖုန်းကြီးဖြစ်ပါပဲဖုန်းကြီးယုံလွယ်လွန်းတဲ့အဖြစ်ပါပဲဖုန်းတော်ကြီးကညွန်ကျိုးမရလာစွာမိန်ကြားတော်မူတယ်တကားတစုကဖုန်းတော်ကြီးကိုအပြစ်မတင်ရကြချင်းသူကိုယ်တိုင်ကအချင်းတစ်ခါဖြူစင်ဖြောင့်မတ်သည်ဖြစ်လို့အခြားသူတွေကိုသူ့လိုပဲဖြူစင်ဖြောင့်မတ်လိမ့်မယ်လို့ကိုနေနှိုင်းကမရိုင်းမဲယုံကြည်လိုက်မိရှာကြောင်းသဘောပေါက်ကြတယ်။စိတ်မကောင်းစွာနဲ့စိတ်ညစ်နေတဲ့လူစုဟာစိတ်ထဲကချွန်းချက်မရှိထောက်ခံလိုက်မိကြတယ်။အော်ဆရာတော်ဖေဟာအခုမှရုပ်တင်မကအတန်တော်ပါစိတ်သုံးပြောက်ွယ်ရှာပြီးအစားတောင်ရှာမဲတဲ့တတိထားကြလို့မိန်ကြားတော်မူခဲ့တာအခုသွေးထွက်အောင်မှန်ပါတယ်ဖေဟာအစားတောင်တင်ရှာတာမဟုတ်ပါဘူးပစ္စည်းအသုံးဆောင်တွေပါရှာပါလို့လူတွေစိတ်ယုံမှာပေါ်ပြီးမလိန်အပ်တာလိန်သွားပါပြီပစ္စည်းအသုံးဆောင်တွေအစားအသောက်တွေရှားတာနဲ့အမျှလူလိန်လူယုံမာတွေပေါ်လိမ့်မယ်လို့နှက်ပြေနှက်ရွာထက်အားကကမြန်မာတပြည်လုံးကြအောင်ဟောကြတော်မူခဲ့ပါဦးဖေဟာအမကြီးကပြောရင်းမင်းအချောင်းချောင်းတွေကိုတွေ့ကချုံချငိုကြွေးလိုက်ရှာလေတော့တည်းမဝင်းမြင်း1980 February 2020 magazine
နောက်ထပ်ဇာတ်လမ်းတွေနားထောင်ကြည့်သေးတယ်ဆိုရင် subscribe လုပ်ထားဖို့မမေ့ပါနဲ့နော်ကျေးဇူးတင်ပါတယ်ရှင်